ပြည်ရင်းရွေဈေးပြင်ပပေါင်ဈေး28ဒိန်ဒီပါဖြစ်နေပြီဒေါ်လာ300ကျော်ဒီမြင့်တက်နေဆိုတဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ပြည်ရင်းရွေဈေးဒီကနေ့ဩဂုတ်လ16ရက်နေ့မှာအခေါင်ရွေတစ်ချပ်သားကို28ဒိန်စီရှိနေပြီးအမေရိကန်ဒေါ်လာကအမြင့်ဆုံးဒေါ်လာကို300ကျော်ရှိနေရလို့ငွေကြေးဈေးကွက်ကလည်းတီးရပါတယ်16ပဲရအခေါင်ရွေဈေးကပြင်ပဈေးကွက်မှာ28ဒိန်ဝင်ကျင်ရှိနေပြီးအမေရိကန်ဒေါ်လာကဒေါ်လာကို 1950ကနေ3050အထိဈေးရှင်တွေကဈေးရောင်းဈေးဝယ်သနိဖြစ်ပေါ်နေပြီးဒေါ်လာဈေးကွက်ပြက်နေပြီလို့ဒေါ်လာဝယ်ရောင်းလုပ်သူတွေစီကနေခုလိုသိရပါဗန်ဂျီအီးအေရန်ကုန်တိုင်းရွှေလုံငန်းရှင်များအတင်းကထုတ်ပြန်နေဒီကနေ့ဩဂုတ်လ16ရက်နေ့အကယ်ဒမီမီလင်းရွှေအဖွင့်ဈေးကတစ်ကျက်သားကိုသိန်း28တောင်းတစ်ထောင်သားရှိပြီးကပတ်ရွှေဈေးကတော့1962ဒေါ်လာပဲဖြစ်ပါတယ် ပိုင်ဂျီအီးရီကတမန်ထုတ်ပြန်နေတဲ့ရွှေဈေးညွန့်ဈေးဟာဗဟိုဘဏ်ကတတ်မှတ်တဲ့ဒေါ်လာဈေးနဲ့တွဲချက်တာဖြစ်ပြီးပြင်ပရေဆိုင်တွေကတော့ပြင်ပဒေါ်လာပေါက်ဈေးအပေါ်မှာလိုက်ပြီးတွဲချက်နေတာဖြစ်လို့ဈေးတွေအစမတန်ကွာဟနေကြတာဖြစ်တယ်လို့လည်းအဲ့ဒီဈေးကွက်ကနေသိရပါသေးတယ် ဘဝဗန်ရဲ့တတ်မှတ်ဈေးကအမေရိကန်ဒေါ်လာကို2100ကျပ်အဖြစ်ပြည်ဒေါ်လာနဲ့ပတ်သက်ပြီးရောင်းလာရီဝယ်လာရီလဲလေတာတွေလုပ်မယ်ဆိုပါကဘောင်တွင်းကနေသာဒိုးလျှော်ပြူလုပ်ကြဖို့တတ်မှတ်ထားကမလိုက်နိုင်ရင်အေးအေးယူမယ်လို့လေဘဝဗန်ကအတိပေးထားပါရဲ့လက်ရှိပြည်မဒေါ်လာဈေးကွက်မှာခြောက်ယောင်းခြောက်ဝဲစနစ်ဖြစ်နေပြီးဈေးကွက်ပြတ်နေက တော်လာကိုမဖြစ်မနေဝယ်ယူဖို့လိုအပ်တဲ့ကျောင်းလာကသွင်းနေသူတွေစီးပွားရေးလုပ်ငန်းလုပ်ကိုင်နေသူတွေနိုင်ငံသားထွက်မဲ့သူတွေဒီကြွေဝင်မှုရှိနေတယ်လို့လည်းသိရပါရဲ့ရှင်